ဲ့ဒီအကြောက်တရားကိုမကြောက်အောင်ကိုယ့်ဟာကိုလှုပ်ပေးတော့ရတယ်အဘလို့လှုပ်မလဲဆိုတော့မကြောက်အောင်လိုအပ်တာတစ်ခုတည်းပဲတဲ့အဲ့ဒါတတိလိုတယ်တဲ့အဲ့တော့တတိဆိုတာဘာလဲဆိုတာပေါ်လာအဲ့တတိဆိုတာဘာလဲဆိုရင်တဲ့ဘာမှမထူဆန်းဘူးနဲ့အဲ့ဒါမန်ဒရဲလာပြောတာမန်ဒရဲလာကဘာပြောလဲဆိုတော့တတိဆိုတာတဲ့လူတိုင်းလှုပ်ယူလို့မွေးယူလို့ရတယ်သူကတတိကောင်းတယ်ငါမကောင်းဘူးငါလည်းသူ့လိုကောင်းရင်လှုပ်လို့ရတယ်အဲ့တတိဆိုတာဘာလဲဆိုရင်တဲ့လူတိုင်းလူတိုင်းမွေးလာတဲ့အကြောက်တရားပါလာတယ်ကြောက်တဲ့စိတ်ပါလာအဲ့ကြောက်တဲ့စိတ်ကိုမာနာပြောဖို့မာနာလှုပ်ဖို့လိုအပ်တဲ့အချိန်မှာဖြစ်လာတဲ့ကြောက်ချင်းဆိုတဲ့အကြောက်စိတ်ကိုဖယ်လိုက်အဲ့ဒါတတိပဲထပ်ပြောမယ်ဆိုရင်เนาะကျွန်တော်တို့ပြောဖို့ဆိုဖို့လှုပ်ဖို့ကြိုင်ဖို့ကြောက်လာရင်အဲ့ဒါဘေးဖယ်ဘေးဖယ်ပြီးတော့မနာပြောမယ်မနာလုတ်တယ်ဆိုရင်အဲ့ဒါကိုတတိခေါ်တယ်အဲ့တော့တခါတော့ဘာထပ်ပြီးလဲဆိုတော့အဲ့တတိဘယ်ဟာရလဲကျွန်တော်သူများမကြောက်သူကိုယ်လည်းမကြောက်ချင်ဘူးပေါ့မကြောက်ချင်တတိလိုတယ်ဟုတ်ပြီအဲ့တတိကိုဘယ်ရှာမှာလဲတော့ရှာတဲ့နေပါပေးထားတတိရတဲ့ထွေထူးသောရှာမနေနဲ့တဲ့တတိဆိုတာသီလကတတိကိုမွေးပေးတယ်သီလရှိရင်တတိရှိတယ်သီလမရှိရင်တတိမရှိဘူးအဲ့တော့နည်းနည်း complain လောက်စားရှိတော့နော်ဆရာလဲ၅ဘာသီလ၈ဘာသီလ၉ဘာသီလ၁၀ဘာသီလအဲ့ဓာတွေသာမြင့်တင်ဆရာတတိမကဘူးတောတာပန်လည်းဖြစ်နေတယ်တမက်တဖို့ထွေးတော့ရောက်နိုင်သေးတာပဲလို့အဲ့လိုပြောမှာပေါ့နော်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ကနားလည်မှုနည်းနည်းလွဲနေတာဗုဒ္ဓဟောခဲ့တဲ့သီလနှမျိုးရှိတယ်ဝရိတ္တသီလနဲ့ဇာရိတ္တသီလဝရိတ္တသီလဆိုတာသူကပါဠိလိုပြောတာကရှောင်အပ်သောသီလအဲ့ဒါ၅ဘာသီလ၈ဘာသီလ၉ဘာသီလ၁၀ဘာသီလဟုတ်တာပေါ့နော်အဲ့ဒါတွေကျွန်တော်တို့လုံနိုင်ရင်သတော်စင်တွေဖြစ်သွားပြီအဲ့ပုထုဇဉ်ကနည်းနည်းဝေးတာပေါ့နော်အဲ့ဒါကတော့ပစိုးကဲ့သို့ခဏခဏပြင်ဝက်တာပေါ့နော်မမြဲဘူးဒါသူကအဲ့လိုသီလမျိုးအဲ့တော့ပုထုဇဉ်အတွက်တကယ်လိုအပ်တာဗိုလ်ချုပ်အောင်ဆန်းခုနပြောခဲ့တဲ့ character ဆိုတဲ့ကိုကျင့်တရားသည်ဇာရိတသီလကိုပြောတာဇာရိတသီလရဲ့အတိပယ်သည်ဘာလဲဆိုတော့မိမိကိုကြိုးမပါတော့အများကြိုးအများကြိုးလောက်တာဇာရိတသီလအဲ့တော့ဒါပြန်စစ်သားကြည့်တော့ဟုတ်တာပေါ့နော်ကိုကြိုးမပါဘူးသူများကြိုးတွေပဲလုပ်နေတယ်ဆိုတော့ကိုလိပ်ပြာတိတ်တန့်နေလေလိပ်ပြာတိတ်တန့်နေတဲ့သူတယောက်လိပ်ပြာဖြူတဲ့သူတယောက်ဘာမှကြောက်စရာမရှိတော့ဘူးလေကြောက်တရားမရှိတော့ဘူးမှန်တာပြောရဲတယ်မှန်တာလုပ်ရဲတယ်ဘာလို့ဆိုကိုကမတရားသိမ်းထားတဲ့မြေတွေလည်းမဟုတ်ဘူးအဲ့ဒါတွေလည်းမရှိဘူးမတရားယူထားတဲ့ကြောက်ဆိုင်လုံးကြီးလည်းမရှိဘူးအဲ့အတွက်အေးစေပဲညလည်းအိပ်ပြောနော်အဲ့ဒါသီလအဲ့ဒီဇာရိတသီလကနေပြီးတော့အခုနတတိပေးတယ်အဲ့တတိကနေပြီးတော့အမှန်ပြောရခြင်းအမှန်လုပ်ရခြင်းဖြစ်တယ်အဲ့ဒီနေရာမှာတော့အချိန်နည်းနည်းရလို့ဒီဇာရိတသီလဘုရားအောင်ဆန်းပါလို့အဲ့လိုပြောတာလေအရင်အဲ့ကောင်ကအရေးကြီးတယ်အဲ့တော့ကျွန်တော်တို့မနစ်ကအမေရိကန်ကိုဗျဟောပြောဝဲရောက်တယ်ဥဖုံးရကျွန်တော်ရညီမညို့ရောက်တော့အဲ့ဒီမှာဗာဂျီးနီးယားမှာသောမတ်ဂျက်ဖဆန်အင်ကြီးကပြာခန်းလောက်ထားတယ်ဗျအဲ့ပြာခန်းတက်ကြည့်တက်ကြည့်ရင်ကျွန်တော်စောက်တော့ဝယ်လာသူ့ကြောင့်ရေးတာတော့အဲ့မှာတော်တော်အံ့ဩစရာကောင်းတာတွေ့တယ်ဗျဒါဆိုဂျက်ဖဆန်ကသူကတကယ်သမားမဟုတ်ဘူးဗျတကယ်သမားမဟုတ်ဘူးသူကစီးပွားရေးသမားမီလန်နာကြီးအဲ့ဒီမီလန်နာကြီးကဗာဂျီးလိုနာမည်ကြီးတာဆိုတော့စာရန်ဖတ်တာစဖရောအမေရိကန်နိုင်ငံလွတ်လပ်ရေးရမယ်ဆိုတော့လွတ်လပ်ရေးကြေညာစရန်ရေးခိုင်းတော့သူ့ဦးစီးရေးခိုင်းတာသူကစဖတ်နာလို့ရေးခိုင်းတော့မှအဲ့ဒါကြီးကပေါက်သွားတော့တစ်ကမ္ဘာလုံးကတွန့်တမယ်တိပါတွန့်တမယ်လဲတိသွားရောเนาะလူကြိုက်များတယ်ပေါ့နော်ပထမသမ္မတဒုတိယသမ္မတတတိယသမ္မတရွေးကနေကြတော့သူ့ကိုပြည်သူတွေကဝင်ရွေးပါဆိုပြောတာကဝင်ပါပြောတော့အာဟောစာသိကောင်းတာတော့နှစ်ချက်တောင်းတယ်ငါ့ကိုသမ္မတရွေးစေခြင်းနဲ့ငါမင်းတို့ကိုနှစ်ချက်ပြောမယ်အဲ့နှစ်ချက်လက်ခံရွေးမယ်နံပါတ်၁ဘာသာပြောလဲဆိုတော့မင်းတို့နိုင်ငံကမှလွတ်လပ်ရေးရတယ်ပတ်သက်မရှိသေးဘူး။ငါသမ္မတဖြစ်ရင်လကတပြားမှမပေးနဲ့။ဟာကဲဖတ်ကြည့်နော်ဖတ်ကြည့်တဲ့အခါမှာမှားနေလားဆိုအခေါ်ခေါ်ဖတ်ရတယ်။ဘာဆိုကျွန်တော်တို့ကမြန်မာ mindset နဲ့ဖတ်တာဗျ။နော်ကျွန်တော်အဲ့ချိန်ကြီးမှာနားလည်းပြန်ကြားနေ။ဟိုလွတ်တော်မှာသမ္မတလာစာ350ထပ်တိုးပေးပါနဲတယ်ဆိုတောင်းတာလေ။ကြောက်ရမလား။အဲ့တော့ဟာသမ္မတလာစာ350နဲတယ်ဆိုတောင်းတဲ့နိုင်ငံကလူရဲ့ဒီအတိအဒီသမ္မတကဘာပြောမှန်းငါတပြားမှမပြီးနဲ့ဆိုဟုတ်ပါမလားပေါ့နော်ငါတပြားမှမပြီးနဲ့တဲ့မင်းတို့နိုင်ငံကဆင်းရဲတယ်နံပါတ်2ကမင်းတို့နိုင်ငံတိုးတက်ပေါ့ပညာရေးငါစစ်ကြိုက်လောက်ခွင့်ပေးတယ်အဲ့နခုအဲ့ခတ်တုတ်လို့ပြောမှဆိုရင်ဗျာ၄နှစ်တက်တန်းအရန်အောင်မြင်တယ်နောက်၄နှစ်ရှင်းနေတိသမ္မတလောက်သွားတယ်အဲ့ရှင်းနေတိသမ္မတလောက်သွားတဲ့မီလီယံနာကြီးနော်ရှင်းနေလဲသမ္မတပြီးရော
ไอ้နိုင်ငံအတွက် तू လှုပ်လိုက်တာ तू ပတ်စံနေကုန်နေပြင် तू မိတ်ဆွေမီလီယံနာတွေစီကပတ်စံနေချီချီပြီးလုံလုံအားကြီးတော့အကျွေးတွေပြန်ဆက်တာနောက်ဆုံးအိမ်ပြုတ်သွားတယ်ဗျပြောမယ်ဆိုရင်အဲ့ဧကတရားကျော်ကျဲတဲ့ channel ရဲ့အိမ်ကြီးကိုလေးလံတင်တာလေးလံမအောင်ငယ်မှာ तू ဆုံးသွားတယ် तू သာသမီးလက်ထက်ကြတော့မှလေးလံအောင်မှကျွေးဆက်လိုက်ရတယ်အဲ့တော့ကျွန်တော်ပြောချင်တာဆိုအဲ့ဒါဇာတိတသီလားဆိုအဲ့ဒါပြောတာငါနိုင်ငံအတွက်ငါကလေးတွေပညာရေးအတွက်ငါအတွက်ငါအတွက်ဘာမှမပေါ့အဲ့လိုလှုပ်တာနော်သူရှိတဲ့စီးစိမ်မှာပြုတ်ပြောင်းလှုပ်သွားတယ်အဲ့ဇာတိတသီလားလေအဲ့ဇာတိတသီလားရှိတဲ့ပုံကိုယ်တွေအုပ်ချုပ်တဲ့နိုင်ငံအခု200ကျော်တော့ထိတ်ဆုံးရောက်သွားအဲ့တော့ကျွန်တော်ကရှင်းစင်းသားလိုက်ပေါ့ကျွန်တော်မြန်မာနိုင်ငံဝင်းကြီးဖြစ်ဆရာမလို့သမတဖြစ်ဆရာမလို့အခွင့်ကောင်းရင်ညှို့မှုလောက်ခွင့်ကောင်းရင်ကျွန်တော်တို့လို့အင်ဂျင်နီယာလောက်တောင်အေး၅လုံးလောက်အေးစေးပိုင်တယ်ကျွန်တော်နိုင်ငံဒါမယုံမရှိနဲ့ဒါလက်တွေဖြစ်တယ်အဲ့တော့ဘာဖြစ်လဲဘာမှမဖြစ်ဘူးအစင်းဆုံးနိုင်ငံဖြစ်တယ်ဒါပဲဖြစ်ရပြောချင်တာဇိုက်တသီလာရှိတဲ့ခေါင်းဆောင်အုပ်ချုပ်တဲ့တိုင်းပြည်ဇိုက်တသီလာမရှိသောခေါင်းဆောင်များအုပ်ချုပ်သောတိုင်းပြည်အဲ့ဒါပဲကွာအဲ့ဇိုက်တသီလာအဲ့လောက်ရည်ကြီးအဲ့တော့ကျွန်တော်တို့ကဒါခေါင်းဆောင်ပိုင်းကျွန်တော်ပြည်သူတွေဘက်ကခုနဇိုက်တသီလာဆိုဆရာရဲ့NGO တွေ INGO တွေကလည်းကျွန်တော်နဲ့လက်လံဝေးတယ်เนาะစာဝင်တွေရရှိသေးတယ်ဘလို့လို့ပြီးတော့ဒီဇိုင်းတဲ့သီလာကြီးကိုစောင့်ထိုင်မလဲဆိုအဲ့ဒါအိန္ဒိယနိုင်ငံမှာဗျမဟာမဂန္ဒီဒါတော်နာသိပါတယ်ဘူတာတွေသွားတာဂျရာထွက်နေအဲ့ချိန်မှာဂျရာကိုပြေးပြီးခိုးပြီးတက်လိုက်တာချက်တော့ဖနာတစ်ဖက်ကြံခဲ့ကြံခဲ့တော့ချက်ချင်းပဲသူ့ချက်တော့မှကြံတဲ့ဖနာကိုချုပ်ပြီးတော့ခုနကြံခဲ့တဲ့ဖနာစီကိုပြစ်လိုက်တယ်ဂျရာမှာခလေးတယောက်ကအဲ့ဒါကြည့်ပြီးတော့ဆရာကြီးကိုယ်ဟိုကိုထိုင်ပြီးတော့မအောက်ပြစ်ချရရသားနဲ့ဘာလို့ရေကြီးတုတ်ပြန်နဲ့လောက်တာလဲဆိုတော့တခွနဲ့ပဲသူပြန်ပြောတယ်အဲ့ဒါကောက်ရတဲ့သူတရံဖြစ်အောင်လို့ပြောချင်တာသူများကိုဗဟုပြုတ်ပြီးစဉ်းစားအဲ့ဒါဇာတိတသီလာပါပဲကျွန်တော်တို့ဆိုရင်မလေးငါဖနာကလေးအစ်တစ်ကလေးရှိသေးတယ်မွေးနေတော့မှငါမိမဝယ်ပေးထားတာဘာညာကိုဖနာပေါ်မှာပဲကိုစဉ်းစားနေမယ်အဲ့ဒါဇာတိတသီလာမဟုတ်ဘူးဆိုင်တဲ့သီလာဟိုမှာဒုတိယကောက်ရလိမ့်မယ်ကောက်ရရင်သူအကျိုးရှိပါသေးဆိုနောက်တစ်ဖက်ပြစ်ပစ်လိုက်အဲ့ဒါအဲ့တော့ကျွန်တော်တို့နေရာတကာတိုင်းမှာလှုပ်လို့ရတယ်ဈေးရောင်းရင်စီးပွားရေးလှုပ်ရင်နိုင်ငံရေးလှုပ်ရင်ဘာလို့လို့အဲ့ဒီဇာတိတသီလာသူများဘက်ကသာထက်တွေ့ပြီးလှုပ်အဲ့ဒါကိုယ့်ဘက်ကလည်းလိပ်ပြတန့်အကြောက်တရားမရှိဘူးအဲ့တော့ကျွန်တော်တို့15မိနစ်လောက်ကြံနေတယ်အဲ့ဒီမှာပြည်သူတွေဘက်ကဒီအာယုံကြုံမှာနော်ကျွန်တော်အခုပြောတာအစိုးရဘက်ကလှုပ်ပေးရမှာကြောက်ရစုံမမှုရှိအောင်စပြီးလုပ်ပေးလိမ့်မယ်။နောက်ပညာရေးနော်တိုးတက်အောင်လုပ်ပေးလိမ့်မယ်။နောက်ပြီးတော့တတိယချက်ကငင်းညာရေးအခုတုံဆောင်စုကြည်လုံးနဲ့ငင်းညာရေးကိစ္စနော်ဒါလုပ်ပေး။နောက်ဒါအစိုးရဘက်ကတောင်းရင်ကျွန်တော်တို့ဘက်ကဇာတိတသီလဇာတိတသီလတငယ်ရေးလောက်တာလည်းမဟုတ်ဘူး။ကျွန်တော်ကကျွန်တော်တို့အိမ်နီးနားချင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်လုပ်ငန်းခွင်ထဲမှာဈေးဆိုင်ဟိုဘက်ဆိုင်ဒီဘက်ဆိုင်တွေပဲဖြစ်ဖြစ်အဲ့ဇာတိတသီလရှိပြီ။တဘောတော့အတ္တသိမကြီးအောင်ကိုကိုထိန်ချုပ်လိုက်ရင်နောက်ကျွန်တော်တို့အာယုံဟာပို့ပြီးတော့လင်းလက်လာနိုင်တာပေါ့နောက်ဆုံးအစိုးရရောကျွန်တော်တို့ရောပြည်သူတွေရောလှုပ်ဖို့အဲ့ဒါလေးကဆောင်းမလေးတပုတ်ဗျအဲ့ဒါလေးကျွန်တော်ဖတ်ပြီးတော့ပြောပါရဲအဲ့ဒါဘာလဲဆိုတော့လင်းယုံငှက်တွေအကြောင်းကျွန်တော်ဒီမှာပြောပြချင်တယ်ပြောဖို့လိမ့်မယ်ပြောဖို့ရင်လည်းထပ်နားထောင်ကြည့်ပါဒီခေတ်မှာတကယ်လို့လင်းယုံအကြောင်းကနော်တော်တော်များများသိတယ်လင်းယုံကဗျာဟိုအမေရိကန်နိုင်ငံကကြည့်တဲ့ဆိုရင်ဒီလင်းလင်းရုံယုတ်ကြီးရဲ့ trick man သုံးတယ်အဲဘာလို့သုံးတာလဲဆိုရင်ねလင်းရုံသူကဘာလို့ကြိုက်တယ်ဆိုတော့လင်းရုံကအမြင့်ဆုံးပြန်နေတဲ့ငှက်အမြန်ဆုံးပြန်နေတဲ့ငှက်ငှက်ကဘယင်ပေါ့ဗျာနောက်ထူးကြတာကဘာပေါ်မှာတဲ့နေကိုမျက်နှာချင်းဆိုင်ကြည့်ရတာကြည့်နိုင်တာလင်းရုံပဲကျွန်တော်ဘယ်လိုမှမကြည့်နိုင်မုံတိုင်းကိုမကြောက်တာလင်းရုံနဲ့ဇင်ရောမျိုးရှိတယ်သူအည်သွေးတွေတော်တော်များတယ်ဗျာဒီကောင်ကလင်းရုံမျိုးစိတ်တွေအများကြီးပဲဗျာအများကြီးမှာအားလည်းတိတ်တန်တော့တားကောင်ကိုဘယ်တော့မှဟိုအိုးအပေါ်အမြင့်ကြီးကနေပြီးတော့ခုနတောက်တဲ့မျက်လုံးနဲ့ကြည့်လိုက်တယ်ဗျရေတွေကငါတော့တောတွေကသူ့တားကောင်အဲ့ဒါတွေ့တာနဲ့အများဆုံးပြန်လာပြီးတော့ခြေသက်လက်သက်နဲ့ကုတ်ချီပါလားဘလောက်ထိအားရှိလဲဆိုရင်တဲ့သူ့ body weight တဲ့ငါးဆကြီးတဲ့တားကောင်ကိုခြေသွားလို့ရတယ်ခြေသွားပြီးတော့မှဘယ်လင်းယုံမှမြေကြီးပေါ်မှာအကိုင်းပေါ်မှာနားပြီးတော့အဆမ်းစားဘူးအဲ့လိုခြေသွားပြီးတော့မှပေါက်ပြီးနှုတ်သီးနဲ့ပေါက်စားစားပြီးတော့မဆိုင်တော့အောက်ဘုတ်ထုတ်ချပြလိုက်တော့အဲ့တော့အဲ့လင်းရုံမှာတဘာဝပေးထားတဲ့အကျိုးအမြတ်နှစ်ခုရှိတယ်တစ်ခုကလင်းရုံငှက်တွေကအသက်ရှိတယ်80အထိသက်တမ်းရှိတယ်နောက်တစ်ခုကလင်းရုံငှက်တွေဟာတဲ့
ငါးလတိတိအငတ်ခံနိုင်တယ်အစားမစားဘူးရင်မတော့ဘူးကိစ္စမရှိဘူးမသေးဘူးငါးလကြော်ရင်ပြန်စားရတယ်အဲ့ဒါလင်းယုံနေရဲ့အည်သွေးပေါ့နော်အဲ့ဒါကိုသဘောကျပြီးတော့အမေရိကန်တွေကလင်းယုံသူတို့ကိုးကွယ်အဲ့ဒီမှာတဲ့ကျွန်တော်တို့တွေးစရာပါရလဲဆိုအသက်40ကျော်တဲ့အချိန်မှာအဲ့ဒီလင်းယုံနေရဲ့ရုပ်ခန္ဓာဖောက်ပြန်လာဘယ်လိုဖောက်ပြန်လဲဆိုတာနှုတ်သီးဆိုအဲ့နှုတ်သီးကနေပြီးတော့အသားတွေဘက်လက်ကြီးရှည်ထွက်လာတနေ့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 ရှည်တာအဲ့ဘက်လက်ကြီးကရှည်ထွက်တာအယိုးပါမလားဘုန်းဟာလို့မရတော့ဘူးအဲ့တော့အစားဘယ်လိုစားမလဲအစားစားလို့မရတော့ဒါကြီးရှည်ထွက်အဲ့လိုပဲအမွေးမြင်တွေထူတက်သိပ်သည်ထူတက်သိပ်သည်ပြီးတော့ဘယ်လိုမှမပြောင်းမပြောင်းနိုင်တော့ဘူးခါတိုင်းတော့နောက်တစ်ချက်ကခြည်သည်လက်သည်တွေမှလည်းအဲ့လိုပဲအသားပျော့ပျော့ကြီးကြီးပဲရှည်လာအယိုးပါမလားအဲ့တော့သားကောင်ကိုတက်ခုခိုက်ဖို့မလွယ်တော့ဘူးအဲ့ဒီအချိန်မှာလင်းယုံမှာနှောက်အုပ်စုကွဲသွားတယ်တောအုပ်စုကတော့ဒါကတဘာဝကပေးတာပဲမတတ်နိုင်ဘူးဆိုပြီးတော့နော်ကျွန်တော်တို့ဘုရားဘာသာအနေနဲ့ဆိုရင်ကံပေါ့နော်ဆိုပြီးတော့သေတဲ့လင်းယုံသေတဲ့လင်းယုံဆိုတာနှမျိုးရှိတယ်တဲ့သေမဲ့တူတော့ကွာမထူးဆိုပြီးတော့အကြိုက်ငတ်မခံနိုင်ဘူးဆိုကောင်းကင်ကိုတက်အတောင်ကိုရုပ်ချပြီးတော့မှဆူဆိုင်းလုပ်ပြီးသေတဲ့လင်းယုံပေါ့နော်နောက်တတိယတော့ငါးလာအထိငါငါအပြက်ပြက်နဲ့နေဒါကြီးကဟာမရငါလာလဲကြော်သေသွားပြီသေတဲ့လင်းရောနောက်တစ်မျိုးကဘာလို့သေရမှာလဲအဲ့ဒါကိုကြော်နိုင်တဲ့နေမရှိဘူးလားငါတို့တက်တန်း30ကျန်သေးတယ်အဲ့30မှာအသက်ရှင်ဖို့အတွက်နောက်ထပ်နီးလမ်းမရှိဘူးလားအဲ့လိုစူးစမ်းရှာဖွေတဲ့လင်းရောအဲ့လင်းရောနေဘာလုပ်လဲဆိုရင်အမြင့်ဆုံးပြန်ပြီးတော့တဲ့အဲ့ကြောက်ကလပ်ပေါ်မှာအတိုက်ကောင်းကောင်းဆောက်လိုက်တယ်ဘာလို့ဆိုတော့ငါလာအငတ်ခံရတဲ့အချိန်မှာအတိုက်ထဲမှာနှက်နေဖို့ပေါ့နော်အတိုက်ကောင်းကောင်းဆောက်အတိုက်လဲဆောက်ပြီးရောနံပါတ်၁ဆလောက်တာဘာလဲဆိုတော့အဲ့နှုတ်သီးကနေဘလက်ကြီးတွဲကြနေတဲ့အသုံးမလို့တဲ့အစိပ်ပိုင်းကြီးကိုကြောက်သားကြောက်ချက်နဲ့သွေးတိုက်ပြီးတော့ဖြုတ်တာတနည်းနည်းနည်းပေါ့ဗျာတနည်းနည်းနည်းနောက်သွေးတွေထွက်လာမယ်ရက်ထားတယ်နာတယ်ရက်ထားတယ်အဲ့ဒါနဲ့ပဲအဲ့ဘလက်ကြီးပြုတ်ကြပါပြုတ်ကြသွားတော့မူလနှုတ်သီးကျအဲ့မူလကျန်တဲ့နှုတ်သီးဆက်ထားရင်အဲ့ဘလက်ကြီးကဆက်ထွက်မယ်တဲ့အဲ့အတွက်ဒီနှုတ်သီးကိုအရင်ရောက်အောင်အဲ့ဒါကြောက်သားကြောက်ချက်နဲ့ထသွေးသွေးတဲ့အချိန်မှာပိုနာတယ်အမှားဆိုတော့သွေးတွေထွက်တယ်တနည်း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 တို့လိုက်တာနောက်ဆုံးအဲ့ဒါကြီးပြုတ်ထွက်သွားမရှိတော့နှုတ်သွေးမရှိတော့တဲ့လင်းရောအရင်နာကျင်နေပြီအတိုက်ထဲမှာခွေခွေလေးအားနေလိုက်တယ်အဲ့ဒီမှာတလားဖြစ်မလားနှစ်လားဖြစ်မလားအဲ့ဒီချိန်မှာနှုတ်သီးတဖြည်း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 ပြန်ရှည်လာတာမူလငှက်ငယ်တကောင်ရဲ့နှုတ်သီးပြန်ရလိုက်တယ်အဲ့ဒီနှုတ်သီးလည်းပြန်ရရောတို့ရအစင်ဘာလုပ်လဲဆိုတော့အမွေးတွေကိုနှုတ်သီးနဲ့နှုတ်တာခုနထူတက်သိသိပြီးတော့မြန်မြန်မပြန်နိုင်တဲ့အမွေးတွေကိုနှုတ်သီးနဲ့နှုတ်တာအဲ့တော့ကျွန်တော်ချက်မပြောတော့ဘူးနော်ကို့အမွေးကိုနှုတ်တော့ဘလောက်နာမလဲစဉ်းစားကြည့်နော်အကုန်ပြောင်နေအောင်နှုတ်လိုက်တယ်တနေ့နည်းနည်းပဲနှုတ်နိုင်တယ်တခါတိုင်းလည်းအပြင်းမနှုတ်ဘူးအဲ့သွေးလိမ့်လိမ့်နဲ့အမွေးမရှိတော့လင်းရောနောက်ဆုံးမိတ်ကြတော့ခြေသေးလက်သေးတွေနှုတ်သီးနဲ့ပေါက်တယ်ကြောက်သားကြောက်ချက်တွေနဲ့တိုက်တယ်သွေးတွေခုနလိုပဲလက်သေးတွေခြေသေးတွေပါခွာပလိုက်တယ်အကုန်လုံးအသက်လိုချင်တော့အဲ့ဒီလင်းရောအရာဒီလေပြီးရောအသက်ထဲမှာကိုယ်ကိုယ်လေးလဲကြသွားပြီအဲ့ဒါဘယ်လောက်ကြာမလဲငါးလမတိုင်ဘူးတဲ့ငါးလမတိုင်ခင်မှာအမွေးအစ်စ်တွေပြန်ထွက်လာခြေသေးလက်သေးအစ်စ်တွေပြန်ထွက်လာငါးလပြည့်တဲ့နေ့ကျရင်အစာစားဖို့အဲ့အတိုက်ကိုနောက်တစ်ချိန်ပြန်မလာတော့ဘူးဆိုပြစ်ပြီးတော့လင်းရုံမုံတိုင်းထဲဝင်သွားတယ်အစာသွားစားမယ်အကုန်နောက်သေးသေးအမွေးသေးခြေသေးလက်သေးအစ်စ်ဒါကျွန်တော်ပါရလိုက်ပြောချင်တာကျွန်တော်တို့ဘဝအတွက်ကျွန်တော်တို့သွားမဲ့ခရီးအတွက်မလိုအပ်တဲ့အဟောင်းတွေကိုဖယ်ထုတ်ပြအဲ့ဒါကျွန်တော်ရလိုက်အဲ့တော့ကျွန်တော်တို့ဒီမိုကရေစီအရင်ဥမာအဓိကလုပ်ဖို့လိုအပ်တာကကျွန်တော်တို့ဒီမိုကရေစီအလင်းရောင်မြန်မြန်ပွင့်ဖို့မလိုအပ်တဲ့အဟောင်းတွေလူတွေမှုတွေကြံတဲ့အရာအကုန်လုံးကိုဖယ်ထုတ်ပြအဲ့ဒါရလိုက်အဲ့ဒီမှာတဲ့နောက်ထပ်ပေးတဲ့သင်ခန်းစာကဘာလဲဆိုတော့ကောင်းပြီနော်ကျွန်တော်တို့ဘဝအတွက်ကျွန်တော်တို့လိုချင်တဲ့လောကအတွက်အဟောင်းတွေကိုဖျက်ထုတ်တဲ့အချိန်မှာနှစ်ချက်တော့သတိထားပါတစ်မလွယ်ဘူးတဲ့ခက်ခက်ခဲခဲလုပ်ရမယ်နှစ်ကနာမယ်နာမယ်ကျင်းမယ်နော်ဝိညာဉ်ခံစားအခုပြောချင်တာကဆရာလေးကောင်းစင်ထောဥပဒေပညာရှင်ဦးကိုနေအဲ့ဒါသူတို့အဟောင်းတွေဖျက်ထုတ်ဖို့ကြိုးစားတာအဲ့ကြိုးစားတဲ့အချိန်မှာဒါအကြီးမားဆုံးပြစ်ဒဏ်ဟာသေတာမယ်ဒီမလွယ်ဘူးလို့ကျွန်တော်ပြောတာအဲ့ဒါအဲ့တော့အခုဒီမိုကရေစီအာယုံတက်ကိုမြန်မြန်လင်းကျင်ရင်အစိုးရပြည်သူရော
ကျွန်တော်တို့အကုန်လုံးပေါင်းပြီးတော့မလိုအပ်တဲ့အဟောင်းနေပန်သမ ्या ကိုအကုန်ဖယ်ထုတ်ပြရမယ်အဲ့ဒါအဓိကအဲ့တော့နောက်ဆုံးမှာနော်ဒါကျွန်တော်ပြောနေကြအခုထိလည်းဆက်ပြောအောင်မယ်နောက်နောက်လည်းကျွန်တော်ပြောရမှာပဲအဲ့ဒါဘာလဲဆိုတော့ဘယ်ဟာကအရင်ဆုံးစဖယ်ပြဖို့လိုတယ်လဲဆိုတာအဲ့ခုနကပြန်ချုပ်မယ်ဆိုရင်နော်ကျွန်တော်တို့မြန်မြန်ခရီးရောက်အောင်လို့မလိုတဲ့အဟောင်းတွေကိုဖယ်ပြမယ်အနာခံရမယ်စတေးရမှာပဲဒါပြီးလို့ရှိရင်ကျွန်တော်ခက်ခက်ခက်ဖျက်ရမယ်အဲ့ဒါမှအဲ့ဒီမှာမှဘယ်လူတွေလဲဘယ်မူတွေလဲဘာတွေလဲအဲ့ဒါကိုဘယ်ဟာအဓိကထားပြီးနံပါတ်1ဆက်ရွေးရမလဲဆိုတော့ကျွန်တော်အဲ့ကြပြလေးတဖို့ပြောပါမယ်အဲ့ဒါကျွန်တော်တို့ implant ချစ်တဲ့ကျွန်တော်တို့ ਨੇ အကိုကြီးဖြစ်တဲ့ဆရာကြည်အောင်နဲ့ပြမနာ sorry ဟိုအင်းဝါပါဆရာကြည်အောင်ကပြကျွန်တော်အရှိကြီးမပြောတော့ပါဘူးเนาะအဲ့ဒီကပြကတငါရွာတရွာမှာတငါသက်တယောက်နော်တငါသက်တယောက်အိုမင်းရင်ရော်တဲ့ဒီတငါနဲ့ဟိုလှေကြီးနဲ့ငါးရှာပြီးအသက်မွေးတော့အဲ့လှေထဲမှာငါးတွေကနေမပြညမ်းမပြနေမပြညမ်းမပြနဲ့ငါးတွေနဲ့အသက်မွေးတော့လူလဲအိုသွားပြီးလှေကြီးကလည်းဆုတ်ပြတ်သွားအဲ့ချိန်မှာလှေကြီးကိုရွာတဲ့ကိုပြစ်လိုက်ရွာတဲ့ကိုပြစ်တဲ့လှေထဲကိုရွာသားတယောက်ကနေပြီးတော့မြေကြီးတွေထည့်တယ်မြေကြီးတွေထည့်ပြီးတော့မှပန်းမင်းတွေစိုက်တယ်သူကရွာသားတွေကိုဘာပြောလဲဆိုတော့မင်းတို့တဲ့နံပါတ်1နံပါတ်ပြောင်းလိမ့်မယ်တဲ့ဘာလဲဆိုတော့မင်းတို့တငါလေးတငါလေးနဲ့ခေါ်လာတဲ့ဒီလေကြီးငါပန်းမင်းတွေစိုက်လို့များအောင်မြင်လာရင်အဲ့ဒီပန်းမင်းတွေကနေပြီးတော့လေကြီးကိုလည်းဖုံးသွားလိမ့်မယ်မင်းတို့ပန်းလေလို့နာမည်ပြောင်းခေါ်လိမ့်မယ်အဲ့ကဗျာမကအိမ်မှာစပြီးစဉ်းစားလို့သိကောင်းပြီနော်စဉ်းစားဖို့ကောင်းပြီဘာလို့ဆိုကျွန်တော်တို့ဒီခေတ်ကအရင်နာမည်မဟုတ်တော့ဘူးလေတစ်နာမည်ပြောင်းသွားပြီနော်အဲ့ဒါနိုင်ငံရေးနဲ့ကျွန်တော်တို့ခုနကကျွန်တော်စောစောပြောခဲ့ပါတယ်ဒါလွန်ခဲ့တဲ့2-6ဆရာရေးတဲ့ကဗျာဒီခေတ်ကလာမမိဘူးဒါပေမဲ့ဒီခေတ်မှာကျွန်တော်တို့တွေးခွင့်ပေးတယ်ကျွန်တော်တို့တွေးလို့ရတယ်။နောက်တနည်းတွေးလို့မရဘူးလားကဲ။အဲ့ဒီလေကြီးကပန်းမင်းနေအုပ်ပြီလေကြီးမမြင်တော့ဘူးဆိုလေကြီးကယူနီဖောင်းပြောင်းသွားတာမဖြစ်နိုင်ဘူးလား။ပြောင်းလို့ရတယ်နော်။ဟိုအသွင်ပြောင်းသွားပြီ။ဒါပေမဲ့သူကဘာပါလဲဆိုစေတနာကအဲ့ဒီလေကြီးကတဲ့ပန်းမင်းနေပွင့်လာလို့ရှိရင်အရာမွေးတဲ့ကြိုင်နဲ့ပန်းနေတောင်လေတိုက်တိုက်မြောက်လေတိုက်တိုက်လေယူလို့ရှိရင်မင်းတို့ရွာပေါ်ဖြတ်သွားမင်းတို့တရွာလုံးပန်းနှံ့နေရစီရမယ်။အဲ့တော့ကျွန်တော်တို့ဒီနေ့ဒီမိုကရေစီခေတ်ကိုရောက်ပြီဒီမိုကရေစီနိုင်နေရမယ်နော်ဒီမိုကရေစီပန်းနဲ့ရမယ်အဲ့လိုတွေ့ကြည့်အဲ့မှာဗျာခုနပန်းနဲ့ပွင့်ပြီသူပြောတဲ့လေတွေတိုက်တယ်ရွာပေါ်ဖြတ်တယ်မရဘူးဗျမရသေးဘူးမရဘူးဆိုတော့ပန်းနဲ့ပွင့်နေတဲ့အတိုင်းဘာလို့မရတာလဲအခုကျွန်တော်တို့ခေတ်ပြောင်းနေတဲ့အတိုင်းဒီမိုကရေစီခေတ်ကျွန်တော်တို့လိုချင်တဲ့ဆိုတာကျွန်တော်ကိုယ်တိုင်တင်ထားပြီဘာဖြစ်လို့အကြောက်တရားတွေပေါ်ပြီးတော့ဘာဖြစ်လို့နှစ်ထင်းနေနောက်စီတွေတနပြက်ခံရတာလေဒါတွေးလို့ရပြီပန်းတက်မရသေးလို့ပေါ့ဒီမိုကရေစီပန်းတက်ဘာလို့မရတာလဲအဲ့ရွာသားတွေသွားလေးလာသွားလေးလာတဲ့အခါမှာအဖေကချက်ချင်းတွေးတယ်အဲ့ဒီပန်းတက်ဘာလို့ရွာပေါ်မှာဖြတ်တာလဲဆိုရင်လေလေထဲမှာနှစ်ဝင်နေတဲ့နှစ်ပေါင်းများစွာတွန်းကနှစ်ဝင်နေတဲ့ငါးညီနန်းနေငါးညီနန်းနေအဲ့ဒီငါးညီနန်းနေကိုပန်းတက်မချော်နိုင်ဘူးအဲ့ဒါပြောချင်တာနေ60လောက်စစ်စောစစ်စစ်လှုပ်လာခဲ့တဲ့အမောင်တို့အညစ်ကြေးဟာဒီနေ့အာယုံကိုလာနှောက်ရှက်နေတော့မယ်အဲ့တော့နောက်တစ်ဆင့်ဆက်တွေးအောင်ကျွန်တော်ကပန်းနဲ့လိုချင်တာပေါ့နော်ပန်းနဲ့လိုချင်တယ်ဆိုပန်းနဲ့လိုချင်ဘာလုပ်မလဲပန်းနဲ့လိုချင်ညှိနှမ်းဖြောက်ညှိနှမ်းကြောင့်ပန်းနဲ့မရဘူးအဲ့တော့ပန်းနဲ့လိုချင်ညှိနှမ်းဖြောက်ညှိနှမ်းဖြောက်တာလဲလွယ်လွယ်လေးညှိနှမ်းဘယ်မှာရှိလဲလေပြက်ကြည့်တော့မှရှိတယ်လေဟောင်းညံမှာရှိအဲ့လေဟောင်းညံကျွန်တော်ဖယ်ထုတ်လိုက်မယ်ဖယ်ထုတ်လိုက်ပြီးတော့ခင်ဗျာလက်သမားဆရာကောင်းကောင်းနဲ့လေအစ်စ်ဆောက်မယ်ဗျာပြီးရင်ဥယျံမူကောင်းကောင်းနဲ့အဲ့ဒီပန်းတွေကိုပြိုးထက်လိုက်ညီနှမရှိတဲ့လေအစ်စ်ထဲမှာကျွန်တော်ဒီမိုကရေစီနန်းနေအများဆုံးရလိမ့်မယ်အဲ့တော့ကျွန်တော်ဟိုစင်ကာပူမှာတလောက်အင်ဂျူမြင့်တဲ့လူတွေရှိမှာအဲ့ဒီလေပြက်ကြီးကဘာကြီးပါလို့ကျွန်တော်အပြေမပေးပါဘူးကိုယ့်ဟာကိုစဉ်းစားကြည့်ပါကျွန်တော်တို့ဒီနေ့နေချင်းညာချင်းလှုပ်ရမယ်လွန့်ပြရမယ်လေပြက်ကြီးသည်ဘာကြီးလဲကိုယ့်ကိုတွေးပါအဲ့လေပြကြီးတာမရှိရင်ကျွန်တော်တို့ဒီမိုကရေစီနန်းနေမြန်မြန်ရလိမ့်မယ်အဲ့ဒီလေပြကြီးရှိနေတဲ့အတွက်တော်ဆန်းစုကြည်လည်းဘာမှလုပ်လို့မရဘူးမလုပ်နိုင်တာတွေသူ့ကိုဆွဲထားတာတွေအဲ့လေပြကြီးရပဲအဲ့ဒါဘာကြီးလဲအဲ့ဒါကိုတွေးပါအဲ့တော့နောက်ဆုံးမှကျွန်တော်ကြပြလေးတစ်ပုဒ်ရွတ်ပြီးတော့ညီကောင်ချုပ်ပါမယ်အဲ့ဒါဘယ်တော့ရေးတာလဲဆိုတော့အလုံးသတိထားမိမှာပါတော်ဆန်းစုကြည်အင်္ဂလန်သွားတယ်သူ့သားအငယ်လေးနဲ့တွေ့တဲ့အချိန်မှာတပ်ပုတ်နေတက်လာအဲ့သားမင်းနှစ်ယောက်ရဲ့မျက်လုံးထဲကအရေးအငွေတွေကိုကျွန်တော်ခံစားပြီးတော့ကျွန်တော်ခုနပြောတဲ့ဒုတိယတွေးပေါ့နော်အဲ့ဒုတိယတွေကိုကျွန်တော်ရလိုက်ပါဘာလို့လဲဆိုတော့ तू အ
မျိုးသားသေကနီးနောက်ဆုံးချိန်မှာတော့လင်ယောက်ျားနာကိုမသွားနိုင်တဲ့အမေတယောက်သားနှစ်ယောက်ရှေ့သားနဲ့သူ့သားနှစ်ယောက်ပညာရေးလူမှုရေးမဆောင်ရှောက်နိုင်တဲ့အမေတယောက်အဲ့တော့သူ့အနေနဲ့ကြည့်ရင်ကျွန်တော်တို့မြန်မာစကားပုံရဆိုရင်ဥလဲကွဲတယ်အတိုက်လဲပြက်တယ်သူ့အိမ်တော်ရဲ့သူ့မိသားစုအရေးချုပ်ပြက်ခံပြီးတော့ဘာလို့ဒီမှာလာဒုက္ခခံနေတာလဲအပြည့်ရှင်းရှင်းလေးပဲကျွန်တော်မြင်တာကတော့သူ့အတိုက်အပြက်ခံပြီးတော့သူ့အဖေတိဆောက်ခဲ့တဲ့အတိုက်အဲ့ဒီအတိုက်ဟာကျွန်တော်ပြည်တော်စုမြန်မာနိုင်ငံအဲ့ဒါကြီးမပြက်စေချင်လို့အထက်ကဥတွေမကွဲစေချင်လို့အဲ့ဒီပြည်တော်စုမြန်မာနိုင်ငံဆိုတဲ့အတိုက်ထဲမှာရှိတဲ့ဥဟာငញ្ញံကြီးလွတ်လပ်ကြီးတရားမြတ်တာကြီးဆိုတဲ့ဥတွေအဲ့ဒီပြည်တော်စုမြန်မာနိုင်ငံအတိုက်ထဲကအဲ့ဒီဥတွေမကွဲစေချင်လို့မကွဲစေချင်သူဘာလုပ်မလဲငញ្ញံကြီးသစ်ပင်ဆိုက်လိုက်ပေါ့အဲ့တပင်ကြီးငញ្ញံမှအဲ့တပင်မောကအတိုက်မပြက်ပဲအဲ့ဒီဥတွေလည်းမကွဲနိုင်ဘူးအဲ့ဒီအတွက်သူဒီမှာလာနေတယ်လို့ကျွန်တော်အဲ့လိုယုံကြည်လို့အတိုက်ဆိုတဲ့ကဗျာလေးကျွန်တော်ရေးပြပါတယ်နားဆောင်ကြည့်ပါချစ်သူကိုခွဲရင်ကွဲပါစေနေခဲ့ခြံခဲ့ပြန်မလှဲ့တော့အတိုက်ပြက်ရဥတွေကြကွဲရင်ထဲမြိုက်လောင်မြင့်မို့တောင်ထိတ်ချော်ยีဖိတ်စင်တလိတ်ဆန်တောင်မှသူ့အတိုက်ကိုမစွန့်သူ့အတိုက်ပြက်ပါစေသူ့အဖေတီထောင်ခဲ့တဲ့အတိုက်ထဲဥမကွဲတိုက်မပြက်အဲ့ဒီမျောလင်းကျက်အသိအတန်းနဲ့ငိမ့်ညာရေးတစ်ပင်စိုက်နေပါတယ်အလုံးကျေးဇူးတင်ပါယခုလိုစေနာပြည့်အမှန်အပြည့်ဖြင့်ယတမြောက်စွာဟောကြားပေးပါသောဆရာမောင်စိန်ဝင်းပရိကုံးကအထူးကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါရှင်အခုချိန်ဟာကျမတို့အားလက်ချိန်မိနစ်30ရရှိပါမယ်